အလုံးမိုင်းမင်္ဂလာနံနက်ခင်မှာအာကျွန်တော်ခမောင်းလွင်မှာကျွန်တော်အခုရောက်ရှိနေတဲ့နေရာကတော့တောင်ကြီးမြို့ရွှေဘုံပွင့်စီတီတော်ဘက်မှာဖြစ်ပါတယ်။ဒါအင်မတန်သက်ပဲတဲ့ဒါစီတီတော်ဖြစ်ပါတယ်။အခုဒီစီတီတော်ဘက်နေပြီးတော့ရှုကင်ကတောင်ကြီးတစ်မြို့လုံးကိုလွှမ်းခြုံပြီးတော့မြင်နိုင်ပါတယ်။ဒါအင်မတန်ကိုလှပတဲ့ရှုကင်ဖြစ်ပါတယ်။ဒါကျွန်တော်မိတ်ဆွေတွေအကုန်လုံးလည်းဒီရှုကင်လေးကိုမြင်စေချင်ပါတယ်နော်။အဲကြောင့်ဒါလေးကိုကျွန်တော်ရက်ကူးတင်ဆက်ပေးလိုက်ပါလိမ့်မယ်။ဒါတောင်ကြီးမြို့ရဲ့အပေါ်စီးရနေပြီးတော့ရိုက်တဲ့ဒါရှုကင်းမဲ့ဖြစ်ပါတယ်နော်ဒါတောင်ကြီးမြို့ဟိုးဆောင်းနေပြီးတော့ဆွဲကြည့်မယ်ဆိုလို့ရှိရင်ဒါတောင်ကြီးမြို့အပေါ်စီးရနေရိုက်ထားတဲ့ဒါရှုကင်းဖြစ်ပါတယ်တောင်ကြီးမြို့ဟိုးပဲဆုံးဆုံးနေပြီးတော့စားပြီးတော့ဒါတောင်ကြီးမြို့ဖြစ်ပါတယ်ဒီမှာတော့ကျွန်တော်တို့ဘောလုံးကွင်းနောက်ဒါမြို့မစီဟမ်ဒါ Ocean Center ဒါလေးမြင်တွေ့ရမှာဖြစ်ပါတယ်ဟုတ်ကဲ့ဟမ်ဒါတောင်ကြီးမြို့ရဲ့မြို့ပေါ်ရှုကင်းဖြစ်ပါတယ်ကျွန်တော်ဟိုးပဲအဆုံးဆုံးမှမြင်နေရတဲ့ဟာတော့ကျွန်တော်တို့အင်းလေးဖြစ်ပါလေ။ဒါမှတလှပတဲ့ရှုကင်းလေးဖြစ်ပါလေ။အင်းကိုနဲ့တောင်ကြီးမြို့ရဲ့ရှုကင်းအားလုံးအလှပါကျေးဇူးအောင်ဖြစ်ပါလေ။တောင်ကြီးမြို့ကအင်မတန်လှပပါတယ်။နောက်ဒီတိုင်းရင်းသားပေါင်းစုံနေထိုင်သူလူဖြစ်သူလူဒါအစားတော့အဝတ်ထည်နောက်ဆိုင်နေနဲ့အင်မတန်ကိုစီကားလှပတဲ့မြို့ဖြစ်ပါတယ်။အင်မတန်ကိုအဆင့်မြင့်တဲ့မြို့တစ်မြို့လည်းဖြစ်ပါလေ။အဲကျွန်တော်တောင်ကြီးရောက်ရကတောင်ကြီးရဲ့ view point လေးကိုရကုတင်ဆက်ပေးတာဖြစ်ပါလေ။ဒီမနေ့ကတော့ကျွန်တော်တို့လှုပ်လှဆပေဂီတအသင်းဒါတောင်ကြီးမြို့မိတ်ဆွေတွေအကုန်လုံးနဲ့ကျွန်တော်တို့ဆုံတွေ့ပြီးပါပြီအခုကတော့တောင်ကြီးရွှေဘုံဘွဲ့ကြားဖို့ကျွန်တော်မိတ်ဆွေတွေကပို့ပေးတဲ့အတွက်ကြောင့်မလို့ဒီရှုကင်းလေးကိုကျွန်တော်တို့ရက်ခွင့်ရတာဖြစ်ပါလေဒါတော့တောင်ကြီးမြို့တောင်ကြီးမြို့လည်းပဲဖြစ်ပါလေเนาะတော့ကျွန်တော်နည်းနည်းလေး zoom လေးဆွဲကြည့်လိုက်အောင်เนาะတောင်ကြီးမြို့လည်းဖြစ်ပါလေမတလှပပါတယ်ရှုကင်းကနော်တလှပပါတယ်ရှုကင်းတလှပပါတယ်တကယ်ကိုကောင်းမွန်တဲ့ရှုကင်းဖြစ်ပါတယ်နော်အာလုံးကြည့်ရှုခံစားနိုင်အောင်ပါဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဒီဗီဒီယိုကလစ်လေးကိုဒီနေရာမှာပဲရပ်ဆိုင်ခွင့်ပြုပါ။နောက်ဗီဒီယိုကလစ်လေးများကိုလည်းအပ်ပေးပြီးတော့ကြည့်ရှုပေးကြပါ။ကျေးဇူးအများကြီးပါတယ်။